အားလုံးပဲမင်္ဂလာပါဗျဒီကနေ့မှာတော့ကျွန်တော်ကဒီပါလက်စတိုင်းတွေဟာဘယ်သူတို့လဲဆိုတဲ့ခေါင်းစဉ်လေးနဲ့ကျွန်တော်တင်ဆက်ပေးသွားမှာဖြစ်ပါတယ်ပါလက်စတိုင်းအကြောင်းကိုပြောတဲ့အခါမှာအသင်ထွက်တဲ့မတူတာတွေကိုတတိထားမိကြပါလိမ့်မယ်ဒီတမန်ကျမ်းစာထဲမှာဖော်ပြတဲ့ဒီဖီလစ်တီလူမျိုးဆိုတာကဒီပါလက်စတိုင်းလူမျိုးကိုခေါ်တာဖြစ်ပါတယ်ကျွန်တော်တို့ဒီအသင်ထွက်လေးတွေပြောင်း
The Palestinian Surago, a cookie maro genoroga, Palestine of Honi Tababi. The attempt trap, young Lelabongo, who do that in a general Pobjaraba. Now who are the Julu Mu Chongo, Pobjajimari. Julu Murego, the Tamajans at Himaro, Itrila Lumioso Vidoma Pobjajabari. A cookie maro, Durogo, the Israel Lumioso Vido Kova Jabari. Eddie, Itrila Surago genoro, the Israel Bono, Israelo attempt young with Koji and the Israel Sore attend with genoro, Yashila Mapipari. The Hebrew Sore Badas Gagole. The Israeli ga pyaw so cha ba de da jaw tu lo go di hebrew lo le lu de ga ti cha ba de khmyar da ro di video de ma chano tong tha de di sagalon le de go paw no maysue ro di video go chi de a kha ma na le aw chano a yin so shin pya pe da phit ba de khmyar ke di ro chano le video le go sa lai cha ya aw ma chaw khe chi khe tan khe so de di khe a sat sat a chang go chano maysue de cha hu cha ba ba a di chi khe nang pai kala ga ni di တန်ခိအစောပိုင်းကာလာတွေကလေးကပေါ့နော်ဒီမြေရေးပင်တွေအရှေ့တောင်ပိုင်းဒီကန်ယိုဒန်ဒေသတွေမှာနေထိုင်ကြတဲ့လူမျိုးစုတစုရှိခဲ့ပါတယ်သူတို့ကတော့ဒီပါလက်စတိုင်းတွေဖြစ်ပါတယ်ရှေ့ပဝေတနီကတိကပါလက်စတိုင်းတွေဟာဒီမြေရေးပင်တွေအရှေ့တောင်ပိုင်းမှာနေထိုင်ခဲ့ကြတာဖြစ်ပါတယ်အဲ့ဒီခေတ်ကဒီပါလက်စတိုင်းတွေသားမှာနေထိုင်ကြတဲ့မြို့ငါးမြို့ရှိခဲ့တယ်လို့သိရပါတယ်အဲ့ဒီမြို့
ော့ဒီပါလက်စတိုင်းလူမျိုးတွေကိုဖိလစ်တီလူမျိုးလို့ဘာသာပြန်ထားတာကိုတွေ့ရပါတယ်။မြန်မာလူဘာသာပြန်တဲ့ဒီဆရာယူတတန်ကပေါ့နော်ဟီဘရူးတွေရဲ့ဒီမူရင်းကျမ်းစာကနေဘာသာပြန်ထားတာဖြစ်တဲ့အတွက်ဒီအင်္ဂလိပ်တွေခေါ်တဲ့အသံနဲ့မတူတာမျိုးဖြစ်နေပါတယ်။ပါလက်စတိုင်းလူမျိုးတွေနေထိုင်ကြတဲ့မျိုးတွေကိုကြတော့ဒီမြန်မာတမန်ကျမ်းစာတွေမှာတော့အခုလို့ဖော်ပြထားတာမျိုးတွေ့ရပါတယ်။ဖိလစ်တီလူမျိုးတွေဟာအာဇုမျိုးအာရှကေလုံမျိုးပြည့်အီကျုံဂါသာမျိုးဂါဇာမျိုးပေါ့နော်အဲ့ဒီမျိုးငါမျိုးမှာနေထိုင်ခဲ့ရပါတယ်ဆိုပြီးတော့မှဒီမြန်မာတမန်ကျမ်းစာတွေမှာရေးထားတာဖြစ်ပါတယ်ဒါကတော့ဒီကျွန်တော်တို့မြန်မာလူဘာသာပြန်တဲ့အခါမှာဒီခေါ်ဝေါ်လေးတွေနေနေကွေးတော်တဲ့သဘောပါဟေဘရဲလူမျိုးတွေဟာဒီဖိလစ်တီလူမျိုးတွေနဲ့မကြာခဏဒီခိုက်ရင်ဖြစ်ပေါ်တတ်တယ်ဆိုပြီးတော့မှကျမ်းစာတွေမှာဖော်ပြထားပါတယ်အင်္ဂလိပ်ကျမ်းစာတွေမှာကြာတော့ဟေဘရူးနဲ့ဒီဖိလစ်တင်လို့ဖော်ပြထားပါတယ်ဒါကဒီကျွန်တော်ဗဟုသုတအနေနဲ့မိษွေတို့ကိုကျွန်တော်ပြောပြပေးတာဖြစ်ပါတယ်။ပါလက်စတိုင်းကိုပါလက်စတိုင်းလို့အသံလေးပြောင်းခေါ်ကြည့်ရင်ဒီပါလက်စတိုင်းဆိုတာဟာဒီဖိလစ်တီနဲ့နီးစပ်တူညီလာတာကိုကျွန်တော်တို့မြင်ရပါတယ်။ဘာသာတစ်ခုကနေအခြားဘာသာတစ်ခုကိုဒီအသံဖလေတဲ့အခါမှာအခုလိုဒီမတူတော့တာမျိုးတွေကျွန်တော်တို့ရှိတယ်ပေါ့နော်။ကျွန်တော်တို့အခုခေတ်အခေါ်ဝေါ်တွေမှာကြာတော့ဒီဂျူးလူမျိုးလို့ခေါ်ကြသလိုအစ္စရေးလို့လည်းခေါ်ကြတယ်ပေါ့နော်။ဒီဂျူးဆိုတာကတို့လူမျိုးကိုခေါ်တာပြပြီးတော့ဒီအစ္စရေးကြာတော့တို့ရဲ့ဒီနိုင်ငံကိုပေါ့နော်။အဲ့ဒီလိုပဲကျွန်တော်တို့ဒီလူမျိုးတစ်မျိုးလေးကိုပဲအဲ့ဒီလူမျိုးဒီခေါ်ဝေါ်ကြတာလည်းရှိပါတယ်။အဲ့ဒါကြောင့်ဒီအရာတွေကိုဒီမတိသေးတဲ့တရှုပ်သူတွေအတွက်ကျွန်တော်အနည်းငယ်ရှင်းပြပေးတာဖြစ်ပါတယ်။မြေထဲပင်လေအရှေ့ပိုင်းကန်ယူနဲ့ဒေသတွေမှာဒီမူရင်းနေထိုင်ကြတဲ့ဒေသခံတွေကတော့ခေနနိုင်ပေါ့နော်။ဒီနေ့အဖြစ်ဆိုကျွန်တော်တို့ဒီကာလနီလူမျိုးတွေနေထိုင်ကြတာဖြစ်ပါတယ်။အဲ့ဒီလူမျိုးတွေဟာဒီတောင်ရာလုပ်ငန်းတွေကိုလုပ်ကွန်ကြတဲ့လူဖြစ်ပါတယ်။အဲ့ဒီဒေသတွေကိုမက်ဆိုပိုတေးနီးယားနဲ့အနတိုလီယားဒေသကလူတွေပြောင်းရွှေ့နေထိုင်ကြတယ်ပြီးရင်ဒီကုန်တင်မှုတွေပြုလုပ်တာတွေသူတို့ပြုလုပ်လာခဲ့ကြပါတယ်။မက်ဆိုပိုတေးနီးယားတွေရဲ့ဒီရင်ကျေးမှုဒလေထုံတွေတွေဟာဒီကာနနီလူမျိုးတွေဂျာတွေမှာဆင်းသင်ကြီးထွားလာခဲ့ပါတယ်။နောက်ပိုင်းမှာတော့ဒီအီဂျစ်ရဲ့ရင်ကျေးမှုကလည်းဒီခါနယ်တောင်ပိုင်းဒေသတွေမှာဒီလွန်မိုးလာခဲ့တာကိုကျွန်တော်တို့တွေ့ရပါတယ်။ခါနယ်တောင်ပိုင်းမှာအီဂျစ်တွေရဲ့ဒီခံတပ်တစ်ခုလိုအရာမျိုးကိုတိဆောက်ပြီးတော့အီဂျစ်ပြည်ကိုဝင်ရောက်မဲ့သူတွေထွက်ခွာမဲ့သူတွေကိုစစ်ဆေးတဲ့ဂိတ်တစ်ခုဖြစ်ခဲ့ပါတယ်။အဲ့ဒီနောက်ပိုင်းမှာဂါဇာကိုသူတို့တိဆောက်ခဲ့ကြပါတယ်။အီဂျစ်အလီခေကာလတွေမှာဒီအီဂျစ်ဖာရိုဘုရင်တွေဟာပေါ့နော်ခါခင်ပြည်ကိုအလေတောရောက်ခဲ့ကြပါတယ်။အီဂျစ်ကအဲ့ဒီနေရာမှာဒီကုန်သွယ်မှုတွေပြုလုပ်ခဲ့ကြပါတယ်။ခါနဲ့ပြည်သူတွေဟာဒီအီဂျစ်နိုင်ငံကိုတောရောက်နေထိုင်ကြဖို့သူတို့တွေးခဲ့ကြပါတယ်။အဲ့ဒီနောက်ဒီအီဂျစ်ကဒီအရာရာပေါ်ကျွေဝတဲ့နိုင်ငံအနေနဲ့သူတို့မှတ်ယူကြပြီးတော့အဲ့ဒီကိုတောပြီးတော့ဒီပြောင်းရွှေ့နေထိုင်ဖို့ဆုံးဖြတ်ကြတဲ့သူတွေများလာခဲ့ပါတယ်။အီဂျစ်ပြည်ဒီနိုင်မြင့်ဝန်းဒေသကိုရွှေ့ပြောင်းနေထိုင်ကြတဲ့ခါနဲ့ပြည်သားတွေဟာပေါ့နော်။အစပိုင်းကာလတွေမှာဒီအေးအေးချမ်းချမ်းတသားရသူတို့နေထိုင်ခဲ့ကြပါတယ်။နောက်ပိုင်းမှာတော့အဲ့ဒီအီဂျစ်တွေကိုဒီဟိုက်ဆိုလူမျိုးတွေကဒီအနိုင်ခံလာပြီးတဲ့နောက်မှာပေါ့နော်အီဂျစ်ပြည်ကိုတိမ့်ပိုက်အုပ်ချုပ်ခဲ့ကြတဲ့အတွက်ဒ
the night me won the Damani Tajare to the lady, high sore, also mule out to the Chayo Kamari. Ijidu, Nitia, Nibala, also be the Namaro, Adinia, Ijidu, and anything by Nagibari. Tole ye, Pima, the Portuella, the Ijinagano, this little high solution, the Ajenga Ijidu number two of Benedro, Sejego, Pobiro, I'm Sala Jabari. Duroe di Nagaye Muara, Tikale, Kanango, Duro Shili, Bukibari. Kane be the Shamadi, Ijit that we say Lokibari. Adi di Dama Shiabono di. Ijego talking at the Osho Durigo, Dura, Salat Tashi Vido, the Duro Ijego Sanjana to the Jarayatuma Peshavido, not a Satu Kanada Mule Dulos of Vijabar. Dilo Sauyata at the Adidita Kulonga, the Ijea Ozablamu Ago Duro Teosiki Valley. Busy Singaya Zuma or Gaza Surenia go to Rotito Pejabar. Adinia, Ijea Tisa came by Yan Tabago Duro Kan and Kabari. Gaza Gadi, Ijea Kundu Yenabono, Osho Yere Sauyata di Bohonia Pila Kabari. Ijeka Kane Bigo Nibong Tongala Osho Kedaba. Osho Yesani Hadi, Dinzet the Subway Mabono, the Katalima, Sanjan Tolhe Muni Chijabari. Ije Hadi, Matanina Hedi Empire Rune, Sibuli Pipo Kibime, Adi de Dari Hadi, Miape de Dari Pita Dread, Dampakadi Kane de Dama, Jarodi, Dini Ejan and Lukolo Yavari. Tada Kane B Niaha, Shawi Paka Muni, Komo Kibari. Adi de Dama di Muyo and Yabono, a car quit the time name Shibe. အေးရှင်းတဲ့နေထိုင်ကြပါတယ်အက်ရှ်ရောမြို့မှာတော့ဒီခရမ်းရောက်အထည်တွေနဲ့ဒီအဝက်အစားတွေပြုလို့ရောင်းချတဲ့ဒေတာတစ်ခုဖြစ်လာခဲ့ပါတယ်အာရှကလွန်ဒေတာကတော့ဒီစီဂါရက်စိတ်ကံဖြစ်လာပါတယ်ခါနဲ့တောင်ပိုင်းမှာရှိတဲ့ဒီဒေတာတစ်ခုလုံးကဒီအီဂျစ်တွေကိုကုန်းကြောင်းနဲ့ရေကြောင်းတောလာဖို့အတွက်ပေါ့နော်ဒီဇက်ဒေတာတစ်ခုဖြစ်လာခဲ့ပါတယ်ဒါကြောင့်ကုန်းတွေတွေနဲ့ဒီစီ
Egypt ဒီဘက်ကိုသူတို့ခရီးဆက်ကြပါတယ်။အဲ့ဒီလိုမျိုးသူတို့တောပြီးတော့မှဒီ Egypt ကိုရောက်တဲ့အခါဒီရွှေထင်းနဲ့ကုန်စည်လေးလေးတာမျိုးတွေသူတို့ပြုလုပ်ကြတယ်။ပြီးရင်ဒီ Greek နိုင်ငံ Masnee ဒေသကဒီ Masnee ရဲ့ကုန်စည်တွေကလည်းအဲ့ဒီဒေသမှာသူတို့ရောင်းဝယ်ဖောက်ကားခဲ့ကြပါတယ်။ဒါကြောင့် Masnee ရဲ့မြေအိုးတွေကိုအဲ့ဒီဒေသမှာကျွန်တော်တို့မြင်တွေ့ရတာဖြစ်ပါတယ်။အဲ့ဒီဒေသတွေကအေဂျန့်ခဲ့တယ်လို့ကျွန်တော်တို့ပြောလို့ရပါတယ်။ဒါပေမဲ့ BC 200အစောပိုင်းကာလမှာပဲအဲ့ဒီဒေသတွေမှာဒီမိုးခေါင်ရေရှားတာတွေပြီးအစအစပြက်လက်တာတွေတိုက်ပွဲတွေဖြစ်ပေါ်တာတွေပြီးလို့ရှိရင်ဒီဖျားနာတေဆုံးတာတွေအဲ့လိုမျိုးကက်ဘေးတွေကဆားရောက်လာခဲ့ပါတယ်။တကယ်ကိုဆိုးဝါးစေတဲ့ဒီအကြောင်းအရာတစ်ခုကဘာလဲဆိုတော့ Sea People လို့ခေါ်ဝါကြတဲ့လူတွေကပေါ့နော်အဲ့ဒီဒေသကိုတိုက်ခိုက်သိမ်းပိုက်လိုက်ကြတာဖြစ်ပါတယ်။သူတို့တွေကြောင့်အဲ့ဒီဒေသကပြည်သူတွေကတော်တော်လေးကိုလည်းဒုက္ခရောက်ခဲ့ကြရပါတယ်။အဲ့ဒီ Sea People ဆိုတဲ့ဒီအုပ်စုတွေကပေါ့နော်ဒီမြေလေးပင်လေးတောင်ပိုင်းဒေသတွေမှာတကူကြီးထွားလာခဲ့ပါတယ်။သူတို့ကဒီ Egypt ပြည်မှကြီးကိုသိမ်းပိုက်ဖို့ကြိုးစားခဲ့ကြတာပါ။ဒါပေမဲ့သူတို့မအောင်မြင်ခဲ့ဘူး။သူတို့အုပ်စုတွေတဲမှာတော့ဒီအကျော်အကြားဆုံးအုပ်စုတခုရှိပါတယ်အဲ့ဒီအုပ်စုကတော့ဒီ Philoses အုပ်စုဖြစ်ပါတယ်နောက်ပိုင်းမှာတော့ဒီ Egypt တွေကပေါ့နော်သူတို့တွေကိုပြန်နေပြီးတော့အနိုင်ယူနိုင်ခဲ့ပါတယ် Egypt တွေကဒီဖမ်းမိခဲ့တဲ့ Philoses အုပ်စုကသူတွေကိုသူတို့ကြုံအဖြစ်ခိုက်စေခဲ့ပါတယ်သူတို့ကိုဒီ Khanate တောင်ပိုင်းဒေသကိုပို့လိုက်ပြီးတော့ Pharaoh ဘုရင်တွေအတွက်ဒီအလုပ်ကျွေးပြုစုစေခဲ့ပါတယ် Philoses ဆိုတဲ့နာမည်ကဒီနောက်ပိုင်းမှာအခေါ်အဝေါ်ပြောင်းလဲတော့ပြီးတော့ဒီကျွန်တော်တို့မြန်မာတမန်ကျမ်းစာတွေမှာကျတော့ဒီ Philistine ပေါ့နော်ပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့ဒီဖီလစ်စတင်လို့ခေါ်ပါလာခဲ့ကြတာဖြစ်ပါတယ်။ကျွန်တော်တို့မြန်မာပြည်မှာကြတော့သူတို့ကိုပါလက်စတိုင်းလူမျိုးတွေလို့ခေါ်ပါကြတာဖြစ်ပါတယ်။ဖီလိုဆက်တွေကဒီဘလို့ရောက်လာတာလဲ။ပြီးရင်ဒီခါနဲ့အနောက်ပိုင်းမှာဒီနေထိုင်ကြတဲ့မူလနေထိုင်တဲ့သူတွေကဘာဖြစ်တော့တယ်လဲ။နှစ်ပေါင်း30လောက်တော့ဒီစီပီဘောတွေဟာဒီ9မြို့ဝကျွန်းပေါ်ဒေသတွေမှာအုပ်ချုပ်ခဲ့ကြပါတယ်။ဖာရိုဘုရင်ဒီမာနက်တာကဒီစီပီဘောတွေကိုတိုက်ခိုက်အောင်နိုင်ခဲ့ပေမဲ့ရှင်မွန်ခံရသူတွေတဲ့မှာဖီလိုဆက်တွေမပါဝင်ခဲ့ပါဘူး။ဖာရိုဘုရင်ဒီမနက်တာကပေါ့နော်ဒီဂျူးတွေအကြောင်းကိုရေးသားဖော်ပြတဲ့မှတ်တမ်းတွေကိုကြည့်တဲ့အခါမှာဒီသူတို့ကိုအုပ်စုငယ်လေးတစ်ခုအနေနဲ့သာဖော်ပြခဲ့ပါတယ်ဒီနိုင်ငံတစ်ခုမျိုးတစ်ခုအနေနဲ့ဖော်ပြတာမျိုးမရှိခဲ့ပါဘူးအဲ့ဒီခေတ်ကဒီခါနေပြည်သားတွေဟာလေဒီဖာရိုဘုရင်နဲ့မသိမြက်ခဲ့ကြပါဘူးရှေးအောင်သူတို့တနာကိုအရှိခံပြီးပြောကြတာကတော့ဒီအနောက်တောင်ဘက်ကန်ယော်ဒန်ဒေသတစ်လျှောက်ပါ BC 200ရာစုမှာဒီပျက်စီးမှုအကြီးကြီးဖြစ်ခဲ့တယ်လို့ပြောကြပါတယ်ဒါပေမဲ့ခါနေပြည်သားတွေအကုန်လုံးပျက်စီးသွားခဲ့တာမျိုးတော့မဖြစ်နိုင်ပါဘူးတော်တော်များများဒီတည်ခဲ့ကြပေမဲ့ပေါ့နော်ဒီကြံရစ်ခဲ့တဲ့သူတွေလည်းရှိပါတယ်အဲ့ဒီကြံရစ်ခဲ့တဲ့သူတွေကတော်တော်လေးနေပါတော့တယ်လို့ပြောလို့ရပေမဲ့ဒီနောက်မှရောက်လာတဲ့ပေါ့နော်ဒီဖီလိုဆက်လို့ခေါ်တဲ့အခုလက်ရှိကျွန်တော်တို့ပါလက်စတိုင်းတွေထက်လူဦးရေများတယ်လို့မှဖြစ်ပါတယ်အခုခေတ်ပညာရှင်တွေသုံးသပ်တာကတော့ဒီဖီလိုဆက်လို့ခေါ်တဲ့ပါလက်စတိုင်းတွေဟာအာဂျင်ပင်လေအနီးတစ်ဝိုက်မှာနေထိုင်ကြတဲ့သူတွေဖြစ်တယ်လို့ခန့်မှန်းသုံးသပ်ကြပါတယ်ကျွန်တော်ဒီခါမှာကျတော့ဒီသူတို့ရဲ့ဒီအခြေချနေထိုင်မှုအကြောင်းလေးတွေကိုကျွန်တော်တို့ပြန်ပြီးတော့လေ့လာကြည့်ကြရအောင်ပါဒီအခုခေတ်ဒီတမိုင်းပညာရှင်တွေပြောတာကတော့ဒီဖီလိုဆက်လို့ခေါ်တဲ့ဒီဖလစတိုင်းတွေရဲ့ကနဦးနေထိုင်မှုကဒီထောင်ကနေကနေတောင်ကနေဝန်းကျင်လောက်တာဒီရှိသေးတယ်လို့ခံမှန်းပြောဆိုကြပါတယ်ဖာရိုဘုရင်ကဒီဖီလိုဆက်လို့ခေါ်တဲ့ဒီဖလစတိုင်းတွေကို
တဲ့ရှိဖန်ခဲ့ပြီးတော့ပြန်လည်နေရရှားထားပေးခဲ့ရတယ်လို့ပြောတာကိုအခုခေတ်ဒီတမိုင်းပညာရှင်တွေကကြတော့သဘောမတူကြပါဘူး။ဒီနောက်ပိုင်းမှာပါလက်စတိုင်းလူမျိုးတွေနေထိုင်တဲ့မြို့ငါးခုဒီပေါ်လာတယ်လို့ပြောကြပါတယ်။အီဂျစ်ခံတဲ့ပျက်စီးသွားတဲ့ဒီအက်ရှလွန်ဒေသမှာပါလက်စတိုင်းတွေအရှေ့ရှားနေထိုင်ခဲ့တာတွေကိုကြည့်ပြီးတော့မှမြို့ငါးမြို့မှာဒီပါလက်စတိုင်းတွေနေခဲ့ကြတယ်ဆိုတာလည်းဖြစ်နိုင်တယ်ဆိုပြီးတော့မှတမိုင်းပညာရှင်တွေကပြောပါတယ်။အီဂျစ်ခံတဲ့ကိုဒီပါလက်စတိုင်းတွေကတိုက်ခိုက်ဖျက်ဆီးပစ်တာမျိုးဖြစ်နိုင်တယ်လို့အီဂျစ်ရဲ့ဒီစစ်ဆင်ရေးအတွင်းမှာပျက်စီးသွားတာမျိုးလည်းဖြစ်နိုင်ပါတယ်။ဒီပျက်စီးသွားပြီးတဲ့နောက်မှာပါလက်စတိုင်းတွေကဒီတွားရောက်နေထိုင်ကြတာဖြစ်ပါတယ်။အဲ့ဒီမျိုးငါးခုဟာဒီ Horace Landmark ကြီးတခြားမှာတည်ရှိခဲ့ပါလေ။အဲ့ဒီနေရာတွေဟာဒီ Egypt ရဲ့စီဘောရေးနဲ့ပေါ့နော်ဆေးရဲအတွက်အရေးပါတဲ့နေရာတွေလည်းဖြစ်ပါတယ်။အဲ့ဒီလိုမျိုးငါးခုတည်ဆောက်တာကို Egypt ကလိုလိုလားလားသဖောတူခဲ့သလားဆိုတာကတော့မသိနိုင်ပါဘူး။ပါလက်စတိုင်းတွေဟာဒီ9မြို့ဝကျွန်းပေါ်ဒေသကိုတိုက်ခိုက်အောင်နိုင်ပြီးတဲ့နောက်ဒါမှမဟုတ်ဒီမတိုက်ရသေးခင်မှာပဲခါနဲတောင်ပိုင်းဒေသကိုသိမ်းပိုက်နိုင်ခဲ့တာဖြစ်တဲ့ဆိုပြီးတော့မှတချို့သောဒီတမိုင်းပညာရှင်တွေကခန့်မှန်းထားပါတယ်။ခါနဲတောင်ပိုင်းဒေသကိုတိမ့်ပိုက်တာဟာအီဂျစ်ရဲ့အစီအစဉ်တွေကတခုဖြစ်တယ်ဆိုပြီးတော့မှဒီအဲ့ဒီခေတ်အီဂျစ်တွေကရှေ့ကပြောဆိုတာမျိုးတွေတော့ရှိခဲ့ပါတယ်။ဒါဆိုရင်ဘာကြောင့်ဒီအီဂျစ်ကလိန်ညာပြီးတော့ပြောဆိုခဲ့ရတာလဲ။အီဂျစ်ကဒီငွေကြေးခန့်ချောက်မှုပြီးရင်ဒီစစ်ပွေးတွေကြောင့်ဒီပင်ပန်းနှုံးနေမှုတွေသူတို့ကြုံနေရတဲ့အီဂျစ်အနေနဲ့ပေါ့နော်။ဒီအသက်ရှင်ကျန်ရင်းနေတဲ့ဒီပါလက်စတိုင်းတွေနဲ့အပေးအယူလုပ်လို့တဲ့သဘောဖြစ်ပါတယ်။ပါလက်စတိုင်းတွေဟာလည်းဒီနောက်ထပ်စစ်ပွေးတွေတိုက်ခိုက်ဖို့မဖြစ်နိုင်လောက်အောင်ကိုသူတို့အနေနဲ့အင်အားရောကျနေတဲ့အချိန်ဖြစ်တဲ့အတွက်ဒီ EJ ရဲ့သဖောထားကိုသူတို့အနေနဲ့လည်းဒီလိုက်လျောနိုင်ဖို့ဖြစ်နိုင်ရရှိပါတယ်။ EJ စစ်သုံးဘန်းတွေကို EJ နိုင်ငံကိုပြန်လည်ပေးအပ်ပြီးတော့ဒီ EJ ကိုအခွင့်ဆက်တာမျိုးပြုလုပ်ရမှာဖြစ်တာကြောင့်ဒီ EJ လက်အောက်ခံနေပြီဖြစ်လာမယ့်အခြေအနေရောက်သွားပါတယ်။တကယ်ဆိုရင်သူတို့ကဒီ EJ စစ်သုံးဘန်းတွေကိုလည်းသူတို့ EJ ကိုပြန်လည်ပေးအပ်ပြီးတော့မှဒီ EJ ပြည်ကိုလည်းသူတို့ကဒီအခွင့်ဆက်တာမျိုးတွေပြုလုပ်ရမှာဖြစ်တဲ့အတွက်ဒီ EJ ရဲ့လက်အောက်ခံနေပြီဖြစ်လာမယ့်အခြေအနေကိုရောက်သွားမှာလည်းဖြစ်ပါတယ်။အဲ့ဒီလိုမျိုးသဘောတူညီမှုသာလုပ်ခင်းရင်EJ ရောဒီပါလက်စတိုင်းတွေပါအကျိုးကျေးဇူးတွေရရှိမှာဖြစ်ပါတယ်။ခါနန်ဒေသကိုအစဉ်အကြာကြီးထိမ့်သိမ်းခဲ့တဲ့ဒီ Egypt Empire နဲ့လက်တွဲလှုပ်ဆောင်မယ်ဆိုရင်ပါလက်စတိုင်းတွေဟာအရင်ထက်ပိုပြီးတော့ဒီအတိမတ်ပြုခံရတဲ့အခြေအနေတွေရရှိမှာဖြစ်ပါတယ်။ Egypt ဟာပါလက်စတိုင်းနဲ့ဆင်ဖြစ်စရာမလိုတဲ့အတွက် Egypt အတွက်လည်းတကယ်ကိုဒီ Egypt နဲ့အခြေအနေကိုဖန်တီးတယ်မှာဖြစ်ပါတယ်။ပါလက်စတိုင်းတွေကဒီ Egypt ပြည်နဲ့ဆင်းဆက်ညှိနှိုင်းတာအပြင်ဒီအသက်ရှင်ကျန်ရစ်ခဲ့တဲ့ဒီခါနန်တွေနဲ့မှာညှိနှိုင်းခဲ့ပုံရပါတယ်။ဘာကြောင့်လဲဆိုတော့ဒီပါလက်စတိုင်းဒေသမှာခါနင်တွေရောတော့နေထိုင်ကြတာကိုတွေ့ရှိရလို့ဖြစ်ပါတယ်။အဲ့ဒီခေတ်ကာလမှာဒီပါလက်စတိုင်းဒေသရဲ့90ရာခိုင်နှုန်းသောလူတွေဟာခါနင်လူမျိုးတွေရောတော့ပါဝင်နေတာကိုတွေ့ရပါတယ်။ဒီအီဂျစ်ဟာဒီပါလက်စတိုင်းတွေအရှေ့ရှားနေထိုင်ဖို့အတွက်ကူညီထောက်ပံ့ပေးခဲ့တယ်ဆိုပေမဲ့ဒီဘီစီစနစ်ရာစုမှာကြတော့အီဂျစ်ကဒီစစ်မှတ်တွေနဲ့ရင်ဆိုင်နေရတဲ့အချိန်ကာလဖြစ်တာကြောင့်ဒီပါလက်စတိုင်းကိုဒီအနည်းငယ်သာကူညီနိုင်ခဲ့လိမ့်မယ်လို့ဒီအခုခေတ်လူတွေကခံမှန်းသုံးသပ်ကြပါတယ်။စီပီဘောအုပ်စုတွေကဒီပါလက်စတိုင်းလူမျိုးအုပ်စုတွေဖြစ်တဲ့ဆိုတာကိုမိတ်ဆွေတို့ကျွန်တော်ပြောပြခဲ့ပြီးပါပြီ။ဒီစီပီဘောအုပ်စုတွေဟာတစုတွေတော့မဟုတ်ပဲအမျိုးမျိုး꿰ပြပါတယ်။သူတို့တိကဒီတာဂျစ်ကအုပ်စုကဒီအီဂျစ်ကိုတိုက်ခိုက်ခဲ့ပေမဲ့သူတို့မအောင်နိုင်ခဲ့ပါဘူး။ဆင်းရှုံးပြီးတဲ့နောက်မှာဒီတာဂျစ်ကအုပ်စုတွေကပေါ့နော်ဒါဖ်လို့အမည်ရတဲ့မြို့မှာနှစ်ပေါင်း100ကျော်လောက်အထိနေထိုင်ခဲ့ကြပါတယ်။အီဂျစ်တွေဖမ်းတာကိုခံခဲ့ရတဲ့ဒီတေဂျစ်ကာတွေကတော့ဒီပါလက်စတိုင်းဒေသမှာနေထိုင်ခဲ့ကြတယ်လို့ယုံကြည်ရပါတယ်။ပါလက်စတိုင်းတွေဟာဒီအသက်ရှင်ကျန်ရစ်တဲ့ခါနေလူမျိုးတွေကိုကာကွယ်ပေးပါတယ်။အပြင်လည်းအပြင်ဒီခါနယ်လူမျိုးတွေကလည်းပါလက်စတိုင်းတွေကိုထောက်ပံ့ကူညီကြပါတယ်။စစ်ပွေးတွေတိုက်ခိုက်ကြတဲ့ဒီပါလက်စတိုင်းတွေမှာအမျိုးသမီးတွေပါလာကြတဲ့ဆိုပေမဲ့အရေးအတွက်အပြင်နေနေပါပါဖြစ်ပါတယ်။အများစုကတော့လူငယ်ယောက်ျားတွေဖြစ်ပြီးတော့ဒီခါနယ်မှာသူတို့အစီရှာတဲ့အခါမှာပေါ့နော်။အိမ်ထောင်ဖက်အမျိုးသမီးတွေရှာဖွေတဲ့ကိစ္စကဒီဦးစားပေးကိစ္စတခုဖြစ်လာပါတယ်။သမီးပြိုရှိတဲ့အိမ်တွေကိုတော်ရောက်စေစက်ကြောင်လန်းတာတွေလုပ်ပြီးတော့သူတို့ကဒီအိမ်ထောင်ထူထောင်ကြပါတယ်။ဒီလိုနဲ့ခါနယ်နဲ့ဒီဖီလိုဆက်လို့ခေါ်တဲ့ဒီပါလက်စတိုင်းတွေပေါ့နော်။သူတို့ဟာဒီရောနှောတော်ကြတာဖြစ်ပါတယ်။တူဘတ်တူလေတူတို့အနေနဲ့ပေါ့နော်ကုညီမှုတွေနဲ့ရက်တီခဲ့ကြပါတယ်အကြီးအကုံတွေတွေဟာဒီခါနေပြည်တောင်ပိုင်းကိုသူတို့ကုံသွင်းမှုတွေပြုလုပ်ပါတယ်ဒီရာစနစ်တွေကြာအောင်ထိဒီကုံသွင်းမှုပြုလုပ်ကြတဲ့ဒီအကြီးအကုံတွေတွေဟာခါနေဘာသာစကားပြီးရင်ဒီပါလက်စတိုင်းဘာသာစကားတွေကိုတက်ကြွလာပါတယ်အဲ့ဒီဒေတာကယဉ်ကျေးမှုတွေနဲ့လည်းသူတို့ယဉ်ရင်ကျွမ်းဝင်လာကြပါတယ်ဒီအုပ်စုနှစ်စုအဲ့ဒီလိုမျိုးယဉ်ရင်ကျွမ်းဝင်မှုတွေရှိလာတဲ့အခါမှာကျွန်တော်တို့ပေါင်းစပ်မှုတွေဖြစ်တော့ပါတယ်ဆိုတော့ကခါနေဒေတာမှာရှိတဲ့လူတွေနဲ့အကြီးအကုံတွေတွေလက်ထပ်ကြပါတယ်ကျိခေဒီမပြိုကွင်းကကလေးကပေါ့တော့အဲ့ဒီဒေသမှာအကြီးရန်ခါနယ်ပါလက်စတိုင်းစတဲ့ဒီအုပ်စုသုံးမျိုးကရောရှက်တော့ပြီဖြစ်ပါတယ်ကျိခေပြိုကွင်းတော့ပြီးတဲ့နောက်မှာတော့အဲ့ဒီအုပ်စုတွေဟာဒီအင်အားကြီးတဲ့အုပ်စုအစ်တစ်ခုအနေနဲ့ထပ်မံပြီးတော့ပေါ်ထွက်လာခဲ့ပါတယ်အဲ့ဒီလိုမျိုးမျိုးရိုးတွေရောနှောတော့တယ်ဆိုတော့ကိုတက်တက်ပြဖို့အတွက်တော့ဒီရှေဟောင်းအိုးခွဲတွေကိုကြည့်ပြီးတော့မှသုံးသက်ခံမှန်းကြတာဖြစ်ပါတယ်အကြီးရန်အိုးခွဲပုံစံတွေဟာပါလက်စတိုင်းဘက်မှာတွေ့ရှိရပါတယ်ရွှန်းစည်းကတော့ဒီပါလက်စတိုင်းဘက်ကရွှန်းစည်းကိုအသုံးပြုထားတာကိုတွေ့ရပါတယ်အဲ့ဒီလိုတက်တက်တွေကိုကြည့်ပြီးတော့ခံမှန်းပြောဆိုကြတာလည်းဖြစ်ပါတယ်ကျိခေဒီပြုတ်ခွေးပြီးတဲ့နောက်မှာပေါ့နော်ကုံသေးတွေစီကဒီအုတ်ခွက်တွေကိုခါနေပြည်သားတွေဝေယူဖို့မလွယ်ကူတဲ့အတွက်သူတို့ပြည်မှာကိုယ်တိုင်ဒီအုတ်ဖုတ်ကြတာဖြစ်နိုင်တယ်လို့ခန့်မှန်းကြသူတွေရှိပါတယ်။ဒါပေမဲ့အဲ့ဒီအိုးတွေကိုဒီဖုတ်လို့ပုံတွေကဒီပါလက်စတိုင်းဘက်ကလူတွေဖုတ်တဲ့ပုံစံနဲ့မတူတာကြောင့်ဒီဒုတိယအဆိုကတော့ဒီမဖြစ်နိုင်ပါဘူး။
siapa mui orang macam ini di bawah ni, asal tu di tadi ni siapa ni? Karena pihak kita ni hensen ni juga, di agen ni hensen ni ni tu ni bawah ni. Biduk kalau yang mereka ni tu ni dia aku tanya bawah ni. Agen yang pihak tung ni di impong sembilu ni aku, karena pihak mah tanya bawah ni. Nalku kalau way yo ni aku tanya siapa bawah ni? Di way yo ni hari, karena pihak mah siapa di music mahupun ni bawah ni. Jangan dia tak faham way music dia siapa ni. Di sedang masa lusi ni ada tempoh kongtu ni aku, way dia aku tempoh bawah mah, tiap orang ni siapa ni? Wadai gua tila yari cawu yang arah di, sampai ni curi gua tu dua, wadai gua senin satu dua dua, adi wadai gua jual lagi jarak siapa? Adi kekak di Palestine ni gua, wadai sahaja deh lo, cina lo jual lo jawab ni. Di cek ni mampu kau ni kerja apa no, wadai gua di kahne biru gua jual lara lepi ni bari. Palestine ni adi awak sahur ni lana tu hari, ajian tu ni satu musim le sura gua cina lo tu ya bari. Atuh tu pihon setahun le sahur ni utuh pun saya, di ajian ni Mesopotamia pemalai tu ya bari. Ari pema atau mungkin cerita bermain bola di kahne pipa ma pobiro atau mungkin lambung bawa ni. Jangan sama popya tarik selat tu ya di. Kepada jangan ni lara di filet di lumiu bola filet di sura jenar di jangan ni mara filet di di kesusun jenar Palestine lumiu lembo. Terus di kahne pigo mampiang suai kengke dega di abis lumiu ni nita jare lu popya tarik. Saya juga tadi baca pernah bola memang sama jangan sama siapa cerita ni sura jenar di Yosu masa kanji di setahunya di kahne toma cerita tu ni mari. Ari mari, awi luni itu apa isu video mah popular terbaru. Nampai maro di awi luni ni ha di Palestine ni yang orang di Thailand terbaru. Kapada sura ni ha di Crete jumpa lade lo kuki di tempat ini sura ni ha macam tu terbaru. Tapi macam Kyria, Bislesha, Cyprus, eri jangan lade tu dia lepas ni ni lo acam tu dia tu dia lepas terbaru. Kanan pihok Malaga mah Cyprus mah Palestine ni Thailand kebun terbaru. Di Cyprus di dah ha macam ni yang di kongtu pe di dah pi dah tu Palestine ni tu di Tolit orang sini ni apa sih barang? Alasia nangen rodi, pukul tolit sih mah. Mas ni yang ni ledi, Cyprus jumpa ko kolong kerja pun bawa barang. Mas ni yang ledi, Cyprus ni musuh orang hadi. Palestine lo kawal cara, mion ni ledi pinang je sih le suvido mah keman jawa barang. File di lumiu tu ni apa ni Palestine ni ha? Aji yang di taka lara mahonai bulu nyenso jadi le sih barang. Aji yang apa badas kane kogu muda le thongsan ni ha? Palestine ni ko lemo tharam tu ya bawa. Palestine ni kogu jare payar ko kane bima kogu jara ka. Turun banyak yang kerja kau kerja barang. Kanan yang mana di Palestine ni, kanan mah kau kerja ni pelajar itu kau kerja pun ya barang. Pilih di lumiu lepas serong ada turun kau kerja green ni pelajar itu sih ke barang. Adi ni pelajar itu songkok kira bajang barang. Turun hari izin esok kita kama, seorang video ni ye songkok terbiar kama. Turun ye amiud mili itu tinggi lari di pemilih lulu itu jombi lari bawa adi lumiu tukar itu kanza kaya barang. Adi semua di turun kau kerja ni pelajar itu makunyi ni busur itu turun timian aja barang. Dajak tu lo boleh re kogue kira di nepiar itu lo sana la cari lo keman jawab re. Naruku pun ada sih siaga. Siangga lupa ya usaha nepiar re mana di. Tupai nenek tu sahaja le sura usaha siapa re. Tu lo pelajar ni thay nenek ayah mah. Di ayah tu lo kogue kira nepiar re gak macam siapa nak bulu macam juga. Pelajar le kogue kira le pi nak re. Palestine ni pelajar di batas gak gua cina lela cime sunya lo. Masih ni yang dah mampu di ejian batas gak ni niscaya lo tengah be me. Di cina titi caca lo kau saya sabu mulai bau. Pilih di lumiu lega di, kahne pilih jenis benda kita cakap, kahne segala buat itu jono tuh ini, di tersembunyi pada segala ini di pelan ini alat pilihan jenis siapa. Jangan lewat di pilih di lumiu lelo popular di Palestine ha, kahne pilih mana ini tuh, lelok dek sendiri pilih sih di, tiada tahu dek sendiri pilih sih di, setak dek sendiri mana tuh, amio taru siapa tuh subi ni terjah barai, mida sune tuh ni raga neba melo kemanya barai, ada lo semua, ema jenis ini lagi pilih di amio tuh milih ha, kahne amio taru ini. Kami mulai silare, jeni lare, kama, terlebih tahun ini kusel lare. Nasib marodi, kahne bika kogu mulai go turuaya tadmi mulai sima pono kusel lare lo cenderu pialu jawari. Jk di empire pialu bila nama di penyalah tuta mulai pialu jawari. Tersebut marodi ati di jam mana time ini sembilan ni aku kena kena pialu sini time nama pialu jawari. Ati di jadi mana time ni lumu bawa cintong mulai galas situ, mirip mana di sebab kene macaroh, sesa ni time mulai cepat lawari. Jazu ni bawa jazu kahne bigo ijika lomu sukan kebari. Bisnes ni jazu maro ijibiga di kahne biga ni terkoh jare seni sila bari. Eri kama di kahne bima bono di ajengalau di kongsi jangwe pakar mule mamyaro bawa. Eri sema di filete lumiu lo kare di Palestine lumiu leha di kongsi di pila jawari. Ijibu terkoh dore kama di ijikane ni arigo lulu pjausu ni tanjabiro mule tisaula kejawari. Di Palestine leha di mule go tisaula kama terzuduwele duro ni tanjabari. Turun di tanah mewah di sini di anita way hari, saya belum jadi kaum orang yang dipikir barai. Tersudut way ini tanah cara jauh di yang dulu latar lu sian le kau kena insan si barai.
သူတို့ကဒီအီဂျစ်ကိုအခွင့်အဝေးသူတို့စားတာတယ်ပြီးရင်ဒီအီဂျစ်နဲ့သူတို့တင်းမြအောင်နေရတဲ့အတွက်ကြောင့်ဖြစ်ပါတယ်နောက်ပြီးသူတို့ကစီးပွားရေးတွေလည်းကြိုးစားပြီးတော့လုပ်ကန်ကြပါတယ်အီဂျစ်ကိုဒီအခွင့်ဆက်တာမှန်ပေမဲ့အီဂျစ်ဘက်ကဒီဝိုင်းအရက်တင်ပို့ရောက်ရှာပြီးတော့မှအီဂျစ်စီကနေငွေချေးပြန်လေရယူခဲ့ကြပါတယ်အဲ့ဒီခေတ်ကဒီအီခရုံဒေတာဟာပေါ့နော်ဒီတန်လွန်စီအထွတ်ဆုံးဒေတာလည်းဖြစ်ပါတယ်ရှီဟောက်သူရသနာပညာရှင်တွေဟာအီခရုံဒေတာမှာဒီတန်လွန်စီပုံကြီး135ပုံကိုရှာဖွေ24ရရှိခဲ့ပါတယ်အဲ့ဒီပမာဏဟာဒီမိသားစုတစုသုံးဆွေးဖို့တဲ့မှာကပဲလုံရှားဖို့ပါပေါ်များတယ်ဆိုတော့သက်သေဖြစ်ပါတယ်ဒီ BC စစ်တရာစုအစောပိုင်းကာလတွေမှာတော့ဒီပါလက်စတိုင်းဒေသတွေဟာပေါ့နော်ဒီစူးစိမှုအကောင်ဆုံးနဲ့ဒီစီးပွားရေးအကောင်ဆုံးဒေသတွေဖြစ်လာခဲ့ပါတယ်အစားဒေသတွေမှာဒီစစ်ပွဲတွေဖြစ်ပေါ်နေပေမဲ့ဒီပါလက်စတိုင်းဘက်မှာကြာတော့စူးစိမှုရှိတယ်လို့ပြောရမှာဖြစ်ပါတယ် BC စစ်တရာစုမှာဒီပါလက်စတိုင်းတွေဟာခါနန်ကမ်းရိုးတဲ့တစ်ခုလုံးကိုသိမ်းပိုက်ခဲ့ပါတယ်ဒီကျမ်းစာမှာဖော်ပြတဲ့အချက်တွေအရတော့ပါလက်စတိုင်းတွေကဒီအစ္စရေးကိုသူတို့အနိုင်ယူတိုက်ခိုက်နိုင်ခဲ့တယ်လို့ဆိုပါတယ်အဲ့ဒီခေတ်ကာလမှာဒီပါလက်စတိုင်းတွေမှာဒီစစ်တိုက်ခိုက်တဲ့အခါတုံးတဲ့လှေးတွေလက်နက်တွေပြီးစုံတာကြောင့်ဒီအစ္စရေးတွေရှုံးနေခဲ့တယ်လို့သမိုင်းပညာရှင်တွေကကောက်ရှာစခဲ့ကြပါတယ်။ဒီနေရာမှာကျွန်တော်အစ္စရေးလို့ကျွန်တော်သုံးထုံးသွားတာကအဲ့ဒီတုန်းကဆိုလို့ရှိရင်တို့ကဒီဟီဘရူးလူမျိုးတွေကိုခေါ်တာပေါ့နော်။ဒါပေမဲ့အဲ့ဒီဟီဘရူးတွေကအခုဆိုရင်ဒီအစ္စရေးမှာနေထိုင်ကြတဲ့ဒီကျွန်တော်တို့ဂျူးတွေကိုဆိုလိုတာပေါ့။ပါလက်စတိုင်းတွေဟာဒီတန်ထေပစ္စည်းထုတ်လုပ်မှုနည်းပညာမြင့်မားခဲ့တဲ့အတွက်တန်ဆက်ကအင်ဂျီတွေကိုတို့ထုတ်လုပ်နိုင်ခဲ့ပါတယ်။ဒီကြေးကိုသာတို့လက်နက်အဖြစ်သုံးတဲ့တဲ့ဒီဟီဘရူးလို့ခေါ်တဲ့ဒီကျွန်တော်တို့လက်ရှိဒီအစ္စရေးဒေသမှာကပဲဒီအခြားသောဒီအဲ့ဒီဒေသမှာရှိတဲ့မျိုးနွေစုတွေကိုဒီပါလက်စတိုင်းကအနိုင်ယူခဲ့တာဖြစ်ပါတယ်။ဖြစ်နိုင်ရရှိတာကဒီပါလက်စတိုင်းတွေဟာဒီနေမြေရှင်းထွက်တာမျိုးတွေပြုလုပ်ပြီးတော့အခွန်ခါတွေတိုးကောက်ဖို့ပြုလုပ်တဲ့အခါမှာပေါ့နော်ဒီစစ်ပွဲတွေဖြစ်ပေါ်ခဲ့တဲ့ဆိုပြီးတော့မှခံမှန်းကြပါတယ်။ဒီတိုက်ပွဲမှာလက်နက်အင်အားတာလုံးနဲ့ဒီပါလက်စတိုင်းတွေပဲအနိုင်ရခဲ့တယ်လို့ဖော်ပြပါတယ်။ကျန်းစာမှာဖော်ပြတာကတော့ဒီအစ္စရေးရဲ့ပထမဆုံးရှင်ဘုရင်ဟာရှော်လူဘုရင်ဖြစ်ပါတယ်။သူကဒီပါလက်စတိုင်းတွေရဲ့တပ်တားကိုသူခံခဲ့ရပါတယ်။ကျန်းစာမှာပါဝင်တဲ့ဒီဇလန်းတွေအရာတော့ပါလက်စတိုင်းတွေဟာဒီကျန်းတဲ့လူတွေအနေနဲ့ဖော်ပြထားတာကိုတွေ့ရပါတယ်။ခေတ်သစ်ပညာရှင်တွေကတော့အဲ့ဒီလိုသဘောမတူကြပါဘူး။ပါလက်စတိုင်းတွေဟာဒီဒေတာတွေပူပေါင်းဆောင်ရွက်တာပြီးလို့ရှိရင်ဒီခါနေပြည်သူတွေနဲ့အင်တာဗျူးတာပေါ့နော်အဲ့ဒါတွေရှိတဲ့အတွက်ကျန်းတဲ့လူတွေဆိုတာထက်ဒီတာမဲလူတွေသာဖြစ်တယ်ဆိုပြီးတော့မှကောက်ဆက်ဆကြပါတယ်။ဘီစီတစ်ဆရာစုအစောပိုင်းကာလတွေမှာတော့ပါလက်စတိုင်းတွေဟာနေမြေပြန်လည်ဆုံးရှုံးတာမျိုးဖြစ်လာပါတယ်။ဒီဂျက်ဖာစိတ်ကန်ဆုံးရှုံးတာဟာဒီပါလက်စတိုင်းတွေအတွက်အကြီးမားဆုံးဆုံးရှုံးမှုကြီးဖြစ်ပါတယ်။ပါလက်စတိုင်းရဲ့နေမြေဆုံးရှုံးတော့တဲ့အတွက်အီဂျစ်ကိုတော်တဲ့ကုန်တွေတွေဟာဒီပါလက်စတိုင်းပိုင်နယ်ကိုရှောင်ပြီးတော့မှအီဂျစ်ကိုတော်လို့ရတော့ပါတယ်။ခါနေပြီးအနောက်ဘက်ကအုပ်စုတွေကလည်းဒီအစ္စရေးပေါ့နော်ဒီဟီဘရူးလို့ခေါ်တဲ့ဒီအစ္စရေးပေါ့အစ္စရေးနဲ့ဒီတင်းမြတ်လာခဲ့ကြပါတယ်။အဲ့ဒီဒေသကဒီခါနေလူမျိုးတွေကိုဖီနီရှန်လို့လည်းခေါ်ကြပါတယ်။ဖီနီရှန်လူမျိုးတွေဟာဒီကုန်သွယ်မှုအားကောင်းလာတဲ့အချိန်မှာတော့ပါလက်စတိုင်းတွေအတွက်ဒီစီးပွားရေးအခက်အခဲတွေရင်ဆိုင်လာကြရပါတယ်။ဘီစီတစ်ဆရာစုမှာကြတော့ဒီအစ္စရေးနဲ့ယူဒအနှစ်ပိုင်းကွေတော့ခဲ့ပါတယ်။အဲ့ဒီအချိန်မှာဒီအီဂျစ်ဖာရိုဘုရင်ဒီရှိုးရှန်ဟာဒီတိုက်ပစ်အာဏာကိုပြန်လည်တိစောက်ဖို့လုပ်တာကြောင့်ဒီခါနေပြည်တဝိုက်မှာအခွင့်ကောက်လာတွေတင်ပိုက်တာတွေကိုပြုလုပ်ခဲ့ပြီးတော့အီဂျစ်ဘက်ကိုပြန်ခဲ့ပါတယ်။ BC 900ဆိုအစောပိုင်းမှာတော့ဒမက်စကပ်ဘုရင်ဒီဟာဇီလာဟာဒီအစ္စရေးယူဒားနဲ့ဒီဖီလက်တီပြည်ပေါ်နော်ဒီပါလက်စတိုင်းတို့ကိုသူတို့တိုက်ခိုက်အောင်မြင်ခဲ့ပါတယ်။ဂါသာမြို့ကိုလည်းတိုက်ခိုက်အောင်မြင်ခဲ့ပါတယ်။နှစ်ပေါင်း100လောက်ကြာတဲ့အခါမှာတော့ဒီဖီလက်တီဒီပါလက်စတိုင်းတွေဟာဒီအင်အားကောက်လာခဲ့ပါတယ်။ယူဒလူမျိုးတွေဟာဒီအာဇုမျိုးပေါ့နော်အာဇုမျိုးဆိုတာဒီကျမ်းစာထဲမှာဖော်ပြထားတာဖြစ်ပြီးတော့ဒီအက်ဒေါ်ပေါ့အဲ့ဒီအက်ဒေါ်နဲ့ဒီဂါသာမျိုးရိုးတို့ကိုသူတို့ဝိုင်းထားခင်းနိုင်ခဲ့ပါတယ်။အဲ့ဒီနောက်မှာတော့ဒီကျမ်းစာထဲမှာဒီအာရှူရီလူမျိုးလို့ဖော်ပြထားတဲ့ဒီအက်စရီယန်တွေဟာစစ်ပွဲမှာပါဝင်လာကြပါတယ်။သူတို့ကဒီအစ်ထရီလာနိုင်ငံလို့ခေါ်တဲ့ဒီအစ္စရေးနိုင်ငံကိုသူတို့ရှေ့မုန်းခဲ့ပြီးတော့မှဒီယူဒပြည်ကိုသူတို့ဆက်ကျေးပေးကြပါတယ်။ BC 900စုမှာတော့အစ္စရီယန်တွေဟာပါလက်စတိုင်းနေမြေတွေကိုသိမ်းယူခဲ့ပါတယ်။အီခရွန်အက်ဆကလွန်နဲ့ဒီဂါဇာဒေသတွေကိုသိမ်းပိုက်ပြီးအဲ့ဒီဒေသတွေမှာသူတို့ရဲ့တစ္ဆာခံအစိုးရတွေတည်ဆောက်ပါတယ်။အစ္စရေးရန်တွေလက်အောက်မှာနေခဲ့ရတဲ့ဒီပါလက်စတိုင်းတွေဟာ BC 800စုထက်တောင်မှစီးပွားရေးကောင်းမွန်ခဲ့ကြတယ်လို့ဆိုကြပါတယ်။ BC 900စုဒီကွန်ခါနေအထိကိုစီးပွားရေးကောင်းမွန်ခဲ့ကြတာဖြစ်ပါတယ်။ဂါဇာဒေသကလူတွေဟာလွတ်လပ်တဲ့နိုင်ငံထူထောင်လိုကြပါတယ်။အဲ့ဒီအချိန်မှာဒီအီဂျစ်အနေနဲ့ဒီအစ္စရေးရန်တနည်းအားဖြင့်ဆိုလို့ရှိရင်ဒီအာရှူရီရဲ့ဒီလွန်မှုမှုရှိနေတဲ့အတွက်ဒီဂါဇာကိုတိုက်ခတ်ခဲ့ပါတယ်။နောက်ပိုင်းမှာတော့ဒီဘေဘီလုံမျိုးကိုအုပ်ချုပ်နေတဲ့နေဗုတ်ခနီဇာဘုရင်ကပေါ့နော်ဂါဇာကိုသိမ်းပိုက်နိုင်ခဲ့ပါတယ်။အဲ့ဒီနောက်ဒီစိတ်ကမ်းမျိုးဖြစ်တဲ့အက်ရှက်ကလွန်ကိုလည်းသိမ်းပိုက်ခဲ့ပါတယ်။နေဗုတ်ခနီဇာဘုရင်ဟာပါလက်စတိုင်းတရှိုးကိုဒီဘေဘီလုံမှာပြောင်းရွှေ့နေထိုင်စေခဲ့ပါလေ။အဓိကအကြောင်းရင်းကတော့ဒီပြန်လည်ခုခင်မဲ့အင်အားစုတွေစူးစိမှုမဖြစ်စေခြင်းတဲ့သဘောပါ။ရာစုနှစ်ပေါင်းများစွာဒီလူမျိုးစုတွေရောနှောနေထိုင်တာတွေဖြစ်လာတဲ့အတွက်ဒီဖီလစ်တီလူမျိုးတနည်းအားဖြင့်ဒီကျွန်တော်တို့ဖီလစ်စတင်ပါလက်စတိုင်းစသဖြင့်ဒီခေါ်ဝါကြတဲ့လူမျိုးဟာဒီထင်ပေါ်မှုမရှိဘဲနဲ့ဒီမြုပ်နေခဲ့ရပါသေးတယ်။နောက်ပိုင်းမှာဒီယူဒပြည်သားတွေဟာယောမားကိုတော်လှန်မှုပြုလုပ်ခဲ့ကြပါလေ။ဒါပေမဲ့ယောမားကိုသူတို့မအောင်နိုင်ခဲ့ပါဘူး။အဲ့ဒီနောက်မှာဒီအဲ့ဒီဒေတာတစ်ခုလုံးကိုပေါ့နော်ပါလက်စတိုင်းဆိုပြီးတော့မှယောမားကနာမည်ပေးလိုက်တာဖြစ်ပါတယ်ဒီကလေးဗီဒီယိုကတော့ဒီလောက်ပါပဲတမိုင်းချောင်းတွေကဒီတအားရှည်လွန်းနေတဲ့အတွက်ပေါ့နော်နောက်ထပ်ဗီဒီယိုတွေမှာထပ်ပြီးတော့ကျွန်တော်ရှာဖွေပြီးတော့ရှင်းပြပေးဖို့လည်းကြံရှိနေပါသေးတယ်ခင်ဗျအဲ့တော့နောက်ထပ်ဗီဒီယိုလေးတွေကိုလည်းစောင့်မျှော်ပြီးတော့အားပေးကြပါအောင်ခင်ဗျ